นี่เนี่ยดีกองจ้องน้องๆอยู่บ่าแหละนาวไปตุ้ยบ่าเนี่ยแล้วฟีหยอกตะลาไปหุ๊ดเฮ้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 အရင်တော့ကျွန်တော်ကိုယ်တိုင်တကယ်မလေးတကယ်မလေးမအောင်ကျွန်တော်အမှန်တိုင်းဝင်ရတယ်ဘယ်ရောက်ကြာရုပ်ဖိတက်လို့လဲဘယ်ရောက်ကြောင်းမှဖိတက်တာမဟုတ်ဘူးအရင်တော့ကျွန်တော်ကိုယ်တိုင်လဲကျွန်တော်ကိုယ်လည်းပါဖြစ်ရင်တော့ကျွန်တော်ကိုယ်တိုင်လဲကျွန်တော်ကိုယ်ကျွန်တော်အခုထင်သလိုပဲစောက်ပိုးကြီးလို့ထင်တာတကယ်တကယ်ပါတကယ်ပါကိုယ်ကငပိုးကြီးလို့ထင်တာဟုတ်တကယ်ထင်တာတကယ်ထင်တာဟာလို့ကောင်းကြီးအလကားလို့သုံးစားလို့လည်းရတာကောင်းမဟုတ်ဘူးလို့ဘာကောင်းကြီးမလဲမသိဘူးငါပေါ့နော်ထားနောက်ပိုင်းလေငါအဲ့လိုမနဲ့မှကြည်လာများလာတော့လေကိုယ့်ကိုကြည့်ရဟုတ်တယ်တကယ်ကိုယ့်ကိုတကယ်ကြွေလာတာဟေးတကယ်ကြီးတကယ်ကြီး you know ကိုယ့်ကိုကြည်သားမစားရရင်စပါးကြီးနှစားစားပြရတယ်အခုပြည့်စားမှာဒီမှာနှစားတော့မဟုတ်ဘူးအနီတော့မဟုတ်ဘူးအမဲတော့သူ့ဘလို့ပေးထားတယ်ဟိုမော်ရေးတဲ့ကြည်ထည့်နေရတယ်တို့ဟုတ်တယ်ဟဲ့ဟဲ့ငါ့ကမကြွေဘူးလားဟဲ့ငါပြစ်နေရမယ်အပြစ်တာပြစ်တာငါလည်းဘာမှမပိုက်စားရလားဟာလက်ပြိုင်နေဟောညကောင်ဟောနေကောင်နေဒီမှာဘလူးဘလူးလေပေါ့လေကြည့်ရជីွယ်မြက်ွယ်ချမောင်မင်းလေးမှာခဏပုံနေတာခဏလေးဆက်လို့ချမောင်မင်းကជីွယ်မြက်ွယ်ဗလားကွယ်တယ်သဘောပေါက်တယ်နော်သတိထားတယ်မင်းသတိထားနေတော့လေသွားဖွင့်လိုက်တွေ့ပြရဒီကောင်လေဖွင့်လိုက်ကြတယ်ငါဆွဲမှာဆွဲဟေးလာသဘောပေါက်လားလဲအမှန်သဘောပေါက်လားမမူကြီးဟာအာဟဲ့ဟိုမမူကြီးလေပါစပ်ပိတ်စာအင်းဒေဗီဒေဗီဘာကတော့ခုနစားတော့ပြင်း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 တကားလောက်ငါပြေပုံနေပုံမှန်အဆက်ကဟိုဟာအမဲရဲ့နှစအနီရဲ့အဲ့ဒါစားပြီးတော့တဲတော့ဟိုဟာချစ်စားတယ်အမွာရဟာစားတယ်ဝဲစိတ်တော့မိုက်တယ်နော်မာလည်းမသိဘူးအဲ့ဒီရောဇုံကအဲ့ဒီပါမှာอย่าตูแล้วตั้วอ่ะไอ้ซีเว้ยเนี่ยเอาไว้จันทร์เราเนาะเนี่ยเอาไว้จันทร์เราคอมเมนต์คอมเมนต์คอมเมนต์มาพั่นหน่อยคุณลงไปป่ะเนาะเนี่ยเอาไว้จันทร์เราดีเดียวก็จะมาตัดหน่อยจนเราชิกกันได้ได้ป่ะพี่ดูดิดูดูดูจิตเราไอ้หน้ามาไม่ชี้หลอกโดดโดดเท่เลยดิล่ะชี้เน็ดล่ะเลยชี้เน็ดล่ะเนี่ยไลฟ์เป็ดมาแล้วนี่เนาะดิเอ๊ะเอ๊ะนะชิมาสกอร์เนี่ยเบอร์ชินี่ป่ะเวฟล่ะพี่เนาะเวฟล่ะเวฟล่ะเวฟล่ะเอามาเอามาเฮ้ยตะเป็นนะกูตะเป็นนะกูตะเป็นนะกูทำไมนะกูลาวิพี่เอาก่อนนี่สิพี่บาล่ะนี่เวฟเดียวไว้อ่ะมั้ยเนาะตัวส่งแน่มาเนาะเดี๋ยวพี่พี่เดี๋ยวพี่โอเควอลเล่นี่ซะๆๆไปบาอะคูเจนเอาไลฟ์โกจิเนี่ยหลู1100ชื่อบาได้อารมณ์เจนเอาโกวอลเล่นี่แซ่ๆๆๆๆแต่ฉะเราไปบาเออเนาะตัวเลยตัดละละคลิปละคลิปอย่างไรใจชูเปียมาเต็มที่เต็มหน้าเลยละคลิปอ่ะใจชูเปียมาเต็มที่เต็มหน้าเลยละคลิปอ่ะชื่อละคลิปหวยละคลิปละเมลิอ้าวๆๆโหเลยเจ้าเจ้าเจ้า